အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဂျီယိုဆာဗီယာယူကျူချန်နယ်ကနေပြန်လဲကြိုဆိုပါရစေဒီတစ်ခါတော့ကျွန်တော်စင်ကာပူမှာလမ်းဆာဗီယာပုံစံချင်းဖြစ်အလုပ်လာရှာနေတဲ့ညီငယ်တွေအတွက်ကိုကျွန်တော်ပြောပြပေးချင်ပါတယ်အဲ့ဒီတော့ကျွန်တော်တို့စင်ကာပူမှာလမ်းဆာဗီယာနဲ့အလုပ်လာရှာတဲ့ညီလေးအခုချိန်ထိအင်တာဗျူးမရသေးတဲ့သူတွေအဆင်မပြေသေးတဲ့သူတွေများရှိခဲ့ရင်ဒီနီလန်လေးကိုအသုံးပြ
သူတို့ကတော့လက်ရှိအလုပ်ခုံနေလားမခုံနေလားတော့မသိကြပါဘူးဒါပေမဲ့ကျွန်တော်တို့ကကိုမောင်ကိုသူတို့ရှိလှမ်းပြီးတော့အလုပ်လှမ်းချောက်มาဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့လှမ်းချောက်လိုက်တဲ့အချိန်နဲ့သူတို့ကအလုပ်ခေါ်တဲ့အချိန်လေးနဲ့တိုက်ဆိုင်နေခဲ့ရင်အလုပ်အင်တာဗျူးရနိုင်ပါတယ်အဲကံကောင်းရင်အလုပ်တွေပါရသွားနိုင်ပါတယ်အဲ့ဒီအတွက်ဒီနီးလန်းလေးကိုလည်းစူးစမ်းဖို့အတွက်ကိုကျွန်တော်အကြံပြုချင်ပါတယ်အဲ့ဒီတော့ကျွန်တော်စင်ကာပူနိုင်ငံမှာရှိတဲ့ဒီ Survey Company တွေရဲ့ list ကိုကျွန်တော်ကျွန်တော် share ထားပေးပါတယ်ဒီမှာ company တွေရဲ့ list တွေအကုန်ပါပါတယ် company တွေအများကြီးရှိပါတယ်အဲ့ဒီတော့ကျွန်တော်ဒီ file လေးကိုလည်းကျွန်တော်ရဲ့ video လေးရဲ့အောက်မှာကျွန်တော် link ပေးထားမယ်အဲ့ link လေးမှာဒီ file လေးကိုလည်း download လုပ်လို့ရပါတယ် okay အဲ့ဒီတော့ကျွန်တော်ကဒီမှာ Survey Company တွေအများကြီးရှိတယ်အော်ဒီထဲမှာတစ်ခုတတိထားမယ့်ဟာလေးတစ်ချက်ကျွန်တော်ပြောပြခြင်း ਨੇ အဲ့ဒီထဲမှာကျွန်တော်တို့ဒီ quantity surveyor ဆိုတဲ့ဟာတော့ဒါကျွန်တော်တို့နဲ့မသက်ဆိုင်ပါဘူးအဲ့ဒါကကျွန်တော် US ကိုပြောတာပါကျွန်တော်တို့နဲ့မသက်ဆိုင်ဘူးကျွန်တော်တို့က land surveyor အဲ့အဲ့လိုကုမ္ပဏီမျိုးတော့မလျှောက်ပါနဲ့အဲ့ဒါကျွန်တော်တို့နဲ့မဆိုင်ပါဘူးဒီကုမ္ပဏီမျိုးတွေ quantity survey အဲ့လိုမျိုးဆိုကျွန်တော်တို့နဲ့မဆိုင်ပါဘူးအဲ့တခုတော့သတိထားပါအဲ့ဒီတော့ကျွန်တော်ကဒီမှာအဲ့ဥပမာလေးတခုကျွန်တော်ပြောပြပေးခြင်းပါတယ်ဒီကုမ္ပဏီလေးကိုကျွန်တော်တစ်ချက်ယူလိုက်ပါမယ် copy ယူလိုက်ပါမယ်ပြီးရင်ကျွန်တော် Google ထဲကိုတွက်ကြည့်မယ်တွက်ကြည့်ပြီးတော့အဲ့ကုမ္ပဏီလေးကိုကျွန်တော်ရှာလိုက်မယ်အဲဒါဆိုဒီကုမ္ပဏီလေးရဲ့ဒီကုမ္ပဏီရဲ့အကြောင်းထွက်လာပါပြီဒီ Survey ကုမ္ပဏီရဲ့အကြောင်းထွက်လာပြီအဲ့ဒီတော့ဒီမှာ contact us ချိရဲ့လွယ်လွယ်ကူကူပဲရှာလိုက်မယ်အော်ဒါဆိုရင်တော့ဒီကုမ္ပဏီကတော့လွယ်တယ်ဒီမှာ email လိပ်စာလေးသူပေးထားတယ်အဲ့ဒီတော့ကျွန်တော်တို့အတွက်ကိုအလွယ်ကူပါပြီကျွန်တော်တို့ကဒီ email လိပ်စာလေးကိုကျွန်တော်တို့ copy ယူမယ်ပြီးရင်ကျွန်တော်တို့ရဲ့ resume လေးကိုလှမ်းပြီးတော့ပို့ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့အလုပ်လျှောက်တဲ့ကျွန်တော်ရဲ့ resume လေးကသူတို့ရှိရောက်သွားမှာဖြစ်ပါတယ်သူတို့စိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ရှိကို contact လှမ်းလို့လိမ့်မှာဖြစ်ပါတယ်အကဲတချို့ကုမ္ပဏီတွေကဒီလိုမျိုးသူတို့ရဲ့ company ရဲ့ email လိပ်စာကိုဒီမှာပေါ်ပြထားတာမရှိပါဘူးတချို့ company မျိုးတွေအဲ့လိုမျိုးပေါ်ပြထားမျိုးမရှိခဲ့ဘူးဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်လို့ရမလဲဆိုတော့များသောအားဖြင့်တော့ဒီလိုမျိုး email ပို့လို့ရတဲ့ပုံစံ company တိုင်းမှာရှိပါတယ်အဲတချို့ company ကြတော့ fast ပို့လို့ရမယ်တချို့ company ကြတော့ဖုန်းဆက်ပြီးတော့ email လိပ်စာလှမ်းတောင်းလို့ရမယ်အဲအဲ့ဒီတော့ဒီကောင်မျိုးဆိုရင်တော့အဆင်ပြေတယ်အဲ email လိပ်စာလည်းမပေးတော့ဘူးဒီလို box လေးပေးထားရဲဆိုရင်ဒါဆိုလည်းကျွန်တော်အဆင်ပြေတယ်ကျွန်တော်တို့ရဲ့ information လေးဒီမှာဖြည့်မယ် name email လိပ်စာတယ်လီဖုန်းနံပါတ်ဒီမှာ subject ကကျွန်တော်အလုပ်လျှောက်တဲ့ပုံစံပေါ့နော်အဲ application job ပေါ့အဲအဲ့လိုမျိုးကျွန်တော်ပြောမယ်ပြီးရင်ကျွန်တော်ဒီမှာဒီကိုယ့်ရဲ့ကာဗာလက်တာအတူလေးကိုဒီမှာကျွန်တော်စာရေးလို့ရတယ်ဒီမှာကျွန်တော်အလုပ်လာရှာနေပါတယ်ပေါ့အဲကာဗာလက်တာအတူလေးကိုစာရေးမယ်ပြီးရင်ကျွန်တော်ဒီကောင်လေး tick ပေးပြီးတော့စနိုင်လို့လည်းရပါတယ်အဲဒါဆိုရင်ကျွန်တော်တို့အလုပ်လျှောက်တဲ့စာတူလေးကသူတို့ရဲ့သူတို့ company ရဲ့ email တွေကိုရောက်သွားမှာဖြစ်ပါတယ်အဲအဲ့ဒီအချိန်မှာသူတို့ကကျွန်တော်တို့email လေးကိုကြည့်ပြီးတော့စိတ်ဝင်စားရဆိုရင်တို့ကကျွန်တော်တို့ email သင်းသုံးဖို့ကျွန်တော်ရဲ့ဖုန်းနံပါတ်ကိုအဲဆက်သွယ်နိုင်ပါလိမ့်မယ်အဲအဲ့ဒီတော့ interview မရသေးဘူးအလုပ်အဆင်မပြေသေးအလုပ်အဆင်မပြေသေးတဲ့ညီလေးများရှိခဲ့ရင်ဒီနီလန်းလေးကိုအသုံးပြုပြီးဖို့အသုံးပြုပြီးအလုပ်ရှာကြဖို့ကျွန်တော်တိုက်တွန်းလိုပါတယ်အဲအလုပ်အလုပ်ကိုင်းနေအဆင်ပြေကြပါစေကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ video လေးတွေကြိုက်နေတတ်တယ်ဆိုရင်ကျေးဇူးပြုပြီးတော့ like and subscribe လေးနှိပ်ထားပေးပါနောက်ထပ်အစ်စ်ထပ်တင်တဲ့ဗီဒီယိုလေးတွေတင်တဲ့အချိန်မှာတည်နေရအောင်လဲဘေးကခေါင်းလောင်းလေးကိုလဲကျေးဇူးပြုပြီးနှိပ်ပေးတာပါအားလုံးကျေးဇူးတင်ပါတယ်